ဖီတိုဘီနိုကဘာကြောင့်ရေချဲ့တင်တာလဲကနေဒါနိုင်ငံမှာပရိုတင်းကြွယ်ဝဆုံးပဲကိုထုတ်လုပ်ထားတာကြောင့်တဏှိဓာလိုအပ်တဲ့အာဟာရတွေကိုပြည့်ဝစေပါတယ်နေစဉ်စားပွဲအာဟာရပြည့်ဝမှာဖီတိုမင်္ဂလာပါရှင်နောက်ဆောင်းရှိထားတဲ့နိုင်ငံတကာသတင်းတွေကိုဆ ूज ီးတင်ဆက်ပေးပါမယ် ယူကရိန်းခီးတဲ့တင်လေရင်ကိုຫມောင်ရင်ပြစ်ချမိတဲ့အကြောင်းရင်းတွေကိုအီရန်ထုတ်ပြန်တဲ့သတင်းဟာဂီယာဆိုဖီးယားကိုဗလီအဖြစ်ပြောင်းလဲလိုက်တဲ့အတွတ်နောက်ကျမိကြောင်းပေါ့ယဟန်မင်းကြီးမိတ်ကြတဲ့သတင်းစာရတွေကိုတင်ဆက်ပေးသွားမှာပါချမထထထဣရအုံမှာအခုနှစ်ဆမ်ပိုင်းမှာယူကရိန်းခီးတဲ့တင်လေရင်ဒစီကိုຫມောင်ရင်ပြစ်ချမိခေတာဟာလေချောင်းကာကွယ်ရေးစနစ်တွေတတ်ဆင်ပုံလွဲချော်နေတာကြောင်းလို့အီရန်ကညညာခဲ့ပါတယ်ဇန်ဝါရီလကအမေရိကန်နဲ့အီရန်တို့ကြား စသ ấy အခြေအနေအဆောဆုံးဖြစ်နေတဲ့အချိန်မှာခီးတဲ့တင်လင်းကိုအီရန်လေကြောင်းကာကွယ်ရေးတပ်ဖွဲ့ကပစ်ချမိနေကြတာပါယူကရိန်းနိုင်ငံကလေကြောင်းပိုင်ခီးတဲ့တင်လင်းဟာတရဟရမျိုးတော်လေစိကကနေစတင်ပြန်တက်လာပြီးတော့မကြခင်မှာပဲဒုံးကျည်နှစ်စင်းစက်တိုက်ထိမှန်ခဲ့တာကြောင့်မိလောင်ပောက်ကွဲပြီးတော့ပြတ်ကျခဲ့တာပါဒီဖြစ်စဉ်နဲ့ပတ်သက်လို့စုံစမ်းစစ်ဆေးမှုရလဒ်တွေကိုအီရန်ကဇူလိုင်၁၂ရက်မှာထုတ်ပြန်ခဲ့ပါတယ်ဒီဖြစ်ရဆိုကြီးတစ်ခုလုံးအတွက် လူသားတွေရဲ့အမာရွင့်နဲ့စစ်ဖက်ရေးရာချိတ်ဆက်ဆောင်ရွက်နိုင်စွာညှံပြမှုတွေမှာအဓိကတာဝန်ရှိကြတယ်လို့လည်းအီရန်ပြည်သူ့လေကြောင်းဦးစီးဌာနကတည်တည်ပြောကြားခဲ့ပါတယ်။ဒုံးကျည်တွေနဲ့ပြစ်ချက်ခံငင်ရတဲ့ခီးတက်တင်လေရင်ပေါ်မှာလိုက်ပါသွားသူ196ဦးသလုံးတည်ဆုံခဲ့ပါတယ်။အစိုးရဘက်မှအီရန်အာဏာပိုင်းကလေရင်ဟာ Toyota Yaris နဲ့ပြည့်ကျခဲ့တာဖြစ်ပြီးတော့သူတို့ရဲ့လက်ချက်မဟုတ်ဘူးလို့ငြင်းဆန်နေကြပါတယ်။ တဘဲမဲ့ဇက်တိုက်ထွက်ပေါ်လာတဲ့အထောက်ထားသစ်တွေကြောင့်ခီးဧတဲ့တင်လေရင်ကိုရန်သူအမတ်နဲ့မှအရင်ပြစ်ချမိပါတယ်လို့ even အဆိုရကနောက်ပိုင်းမှဝန်ခံခဲ့ရပါတယ်။အခုနှစ်စမိုင်းမှာအီရန်ရဲ့ထိတ်တန်းစစ်ဦးစီးဗိုလ်ချုပ်တောင်းကိုအမေရိကန်ကလှုပ်ချန်လိုက်တာကြောင့်လဲနှစ်နိုင်ငံဆက်ဆံရေးကအတင်းမာဆုံးဖြစ်နေကြတာပါ။အဲဒီနောက်အီရက်အခြေဆိုင်အမေရိကန်စစ်စခန်းတချို့ကိုအီရန်ကဒုံးကျည်နဲ့လက်တုတ်ပြန်တိုက်ခိုက်ခဲ့ပြီးတော့တဟီရံမှာလေကြောင်းကာကွယ်ရေးစနစ်တွေကိုအမြင့်ဆုံးအဆင့်တလှန့်ထားပါဗျ။ ဒီလိုအခြေအနေမျိုးမှာယူကရိန်းခီးတဲ့တင်လေးရင်ကမတော်တဆဂျာညက်သွားခဲ့ပြီးတော့ရန်သူပြစ်မှတ်အနေနဲ့မာယင်ယူဆခန်းခဲရတာပါလေရင်ပြချက်မှုနဲ့ပတ်သက်လို့အသေးစိတ်ဖော်ပြထားတဲ့အစီအခံစာအပြေဆုံကတော့အီရန်ပြည်သူ့လေကြောင်းဦးစီးဌာနကမထုတ်ပြန်သေးပါဘူးအ धिक ကြားတဲ့အချက်တချို့ကိုအီရန်မီဒီယာတွေကကောက်နှုတ်ဖော်ပြရမှာတော့အခင်းဖြစ်တဲ့အချိန်မှာလေရင်ပြတုံဂျီတွေဟာပင်မကုတ်ကဲရေးဌာနချုပ်ရဲ့တိုက်ရိုက်လန်းညွတ်မှုကိုမရခဲ့ဘူးလို့ပါရှိနေပါတယ် အီရဟားဒီဖြစ်ရက်နဲ့ပတ်သက်လို့အဓိကတာဝန်ရှိသူ6ကိုဖမ်းဆီးထားကြောင်းပြီးခဲ့တဲ့လအောင်ကကြေညာထားခဲ့ပါဗျ။ဆက်လက်ပြီးတော့ဟာဂီယာဆိုဖီးယားကိုဗလီအဖြစ်ပြောင်းလဲလိုက်တဲ့အတွက်နာကျင်မိကြောင်းပေါ့ယဟမ်မင်းကြီးမြင့်ကြတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဟာဂီယာဆိုဖီးယားပြည်လိုက်ကြီးကိုဗလီအဖြစ်ပြောင်းလဲလိုက်တဲ့တူရကီအစိုးရရဲ့စုံဖြတ်ချက်အတွက်နာကျင်မိကြောင်းပေါ့ယဟမ်မင်းကြီးကမြင့်ကြခဲ့ပါဗျ။ ဗတိကန်ကဝက်ပြုတ်ဆွတ်တောင်းမွဲအစီအစဉ်တစ်ခုမှာရောမကက်သလစ်ခရစ်ယာန်ဘာသာရေးရဲ့အထောက်အထည်ပုံကိုကြီးကအစ္စတန်ဘူမြို့မှာရှိနေတဲ့ခရစ်ယာန်ဘာသာဝင်တွေနဲ့အတူထိခိုက်ခန်းစားမှုကြောင့်မိတ်ဆွေလိုက်ပါတယ်ဟာဂီယာဆိုဖီးယားဟာ UNESCO ရဲ့ကမ္ဘာ့ယဉ်ကျေးမှုအမွေအနှစ်စာရင်းဝင်အဆောက်အအုံတစ်ခုဖြစ်ပြီးတော့ရှုထောင့်ရဲ့တမိုင်းကြောင်းတွေလည်းရှိခဲ့မှုပါပဲ ဣစတမှုမျိုးရဲ့ဂုံဆောင်အဆောင်ကြီးဟာအရင်ကလဲဗလီတခုဖြစ်ခဲ့မှုပဲမဲ့1934ခုနှစ်မှာတော့ပြတိုက်အဖြစ်နဲ့ပြောင်းလဲသတ်မှတ်ခဲ့ပါဗါရီချိန်ကဆာလိုဟာဂီယာဆိုဖီးယားကိုနှစ်စဉ်ကဘာလက်ခီးတဲ့တန်းနဲ့ချီလျှောက်လဲပတ်ခဲကြတာပါဒါပေမဲ့ပြီးခဲ့တဲ့သတင်းပတ်မှာတော့တူရကီတမန်ရာဂျစ်ထရာအဒိုဂန်ကဟာဂီယာဆိုဖီးယားကိုဗလီအဖြစ်ပြောင်းလဲသတ်မှတ်သွားမယ်လို့တရားဝင်ကြေညာခဲ့တာပါ Turkey အစိုးရရဲ့စုံဖြဲ့ချက်အပေါ်မှာနိုင်ငံတကာရှီဟောင်းအုံဝင်နဲ့ဆိုင်ရာအဖွဲ့စည်းတွေရောခရစ်ယာန်ဘာသာဝင်တွေပါကန့်ကွက်မှုတွေရှိလာခဲ့ပါတယ်။ Hagia Sophia ကိုလွန်ခဲ့တဲ့နှစ်ပေါင်း1200နီးပါးက Byzantine Empire ခေတ်မှာခရစ်ယာန်ဘုရားကျောင်းတစ်ခုဖြစ်နေစတဲ့ပြီးတော့ဆောက်လုပ်ခဲ့ပါတယ်။1453ခုနှစ်မှာတော့ Ottoman Empire က Constantine Nobel မြို့ကိုသိမ်းယူပြီးတော့ Hagia Sophia ကိုဗလီအဖြစ်နဲ့ပြောင်းလဲခဲ့ပါတယ်။ဒီနေ့ခေတ်မှာတော့ Constantinople ဟာ Turkey ရဲ့အကြီးဆုံး Istanbul မြို့ဖြစ်လာတာပါ။ အစောင့်ကြီးရဲ့တမိုင်းချောင်းရတော့ဟာဂီယာဆိုဖီယာကိုခရီယန်ကျောင်းအနေနဲ့လဲပြောင်းလဲအသိအမှတ်ပြုတဲ့နယ်ဆိုရဲထောက်ပြမှုတွေရှိနေတဲ့အချိန်တူရကီအစိုးရကတော့လက်မခံခဲ့ပါဘူးပြီးတော့ဒီအစောင့်ကြီးကိုခရီယန်မွတ်စလင်ညှိနှိုင်းမှုတင်ပြဝေပြုတဲ့နေရာတခုဖြစ်နေတဲ့အဖြစ်နဲ့သတ်မှတ်ပြီးတော့အချက်ပြထတာတွေကိုလဲတူရကီကပယ်ချခဲ့ပါရယ်ဟာဂီယာဆိုဖီယာကိုဘလို့သဘောထားနဲ့အတုံးချမလဲဆိုတာကိုစုံဖြတ်ပိုင်တွင်ကတူရကီရဲ့လက်ထဲမှာပဲရှိနေလေလို့တမရအာတိုဂန်ကပြောကြားခဲ့တာပါဗျ အခုတော့ tragedy ရဲ့စုံပြချက်ပေါဝေဖန်ကြတဲ့သူတွေထဲမှာပေါ့ဟဟမင်းကြီး forensic ကိုရင်ပအဝင်လာလာလဲဖြစ်ပါရယ်ဥရောပနိုင်ငံတချို့မှလည်း tragedy အဆိုးရရဲ့လောက်ရအပေါ်မကျေနပ်ကြသောဆန္နာပြပွဲတခုပေါ်ပေါက်ခဲ့ပါသေးတယ် UNESCO ဖွဲကြီးကလည်း Hagia Sophia ကိုကမ္ဘာယဉ်ကျေးမှုအမွေအနှစ်စီရင်ဝင်ဖြစ်သတ်မှတ်ထားတဲ့အပေါ်ပြန့်လှဲတုံးသက်ပွဲရှိနေကြောင်းလဲတတိပေးထားပါရယ်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုစူးစ í တင်ဆက်ပေးခဲ့တာပါတိရှိအားပေးခဲ့ကြတဲ့ပြည်သူများအလုံးကို Jesus အထူးပဲတင်မာရယ်ရှင် Vitobeno go wa chang yethae thin na le Canada naingan ma protein da ju wa song bae ko thol lut thara chang tanida lo atte ahara ri ko pye wa sei ba de nein sin tau ba ahara pye wa ma Vitob